မင်္ဂလာပါ NH တရားရီ channel ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဟုတ်ပါတယ်ယာရီဥဒုကတော့တဖြည်းဖြည်းပူတဲ့ဘက်ကိုပြန်ရောက်လာပါပြီကျန်းမာရေးအတွက်လည်းအထူးဂရုစိုက်ရမယ်ပူပြင်းလာတဲ့ယာရီမှာခန္ဓာကိုယ်ကျန်းမာရေးနဲ့အရေးပြားကျန်းမာရေးကိုလည်းဂရုစိုက်ပြီးတင်လာမှုဆောင်ရမ်းရှောင်ရမ်းချက်လက်လေးတွေကိုမျှဝေပေးပါမယ်နံပါတ်1 moisturizer ကိုအသုံးပြုပါရေဓာတ်ပြေးသွားပြီးနူးညံ့ဆုပ်ဖြေတဲ့ပစ္စည်းတွေပါဝင်တဲ့ moisturizer ကိုအသုံးပေးရပါမယ်အဲ့ဒါကတင်သားရေကိုရေဓာတ်ပြေးအောင်ထိန်းပေးမှာဖြစ်ပြီးတင်မြန်နာကအစီတွေကိုဖယ်ရှားပေးမှာဖြစ်ပါတယ်။နံပါတ်1ရေဓာတ်ထိန်းသိမ်းမှာနွေရာတွေကအရန်ပူပြင်းတာကြောင့်အသားရေနေလောင်တာရရနာတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်အသားရေကိုရေဓာတ်ထိန်းထားဖို့အတွက်ရေဓာတ်ပါဝင်မှုများတဲ့အစားအစာတွေကိုရွေးချယ်ဖို့အကြံပြုချင်ပါတယ်။ဖရဲသည်၊လိမ္မော်သည်၊တခွားသည်၊မုံလာဥနီတွေလိုအသီးတွေနဲ့ဟင်းသီးဟင်းရက်တွေကိုစားပေးတဲ့အပြင်ရေများများတောက်ပေးဖို့လည်းလိုအပ်ပါတယ်။ရေများများတောက်ချင်အပြင်နေပူချိန်ကြောင့်အသားရေမွေးချောက်တာနဲ့အရေးအကြောင်းထင်တာတွေကိုတတ်တာစေနိုင်ပါတယ်။ဒါအပြင်ရေများများတောက်တာကြောင့်ခန္ဓာကိုယ်သွေးလည်ပတ်မှုစနစ်ကောင်းစေပြီးအသားရေကြည်နေစေနိုင်ပါတယ်။နံပါတ်3ဆန်ကရင်ကိုကိုယ်နဲ့မကွာဆောင်တာပါ။ပူပြင်းလာတဲ့နေရာတွေမှာအပြင်သွားမယ်ဆိုရင် Sun Protection Factor SPF အဆောက်50ပါဝင်တဲ့ဆန်ကရင်ကိုမဖြစ်မနေလိမ့်ပေးသင့်ပါတယ်။ခရမ်းလွန်ရောင်ကြီးဟာအလွန်ပြင်းထန်တာကြောင့်မျက်နှာပေါ်မှာတင်းတိမ်တဲ့ဝက်ချံတွေဖြစ်ပေါ်စေနိုင်ပါတယ်။အဲဒါကြောင့်နေပူတဲ့သွားရလာရသူတွေအနေနဲ့နေလောင်တန်းကောက်ကရင်ကိုမဖြစ်မနေလိမ့်ဖို့အကြံပေးချင်ပါတယ်။နံပါတ်4နေကမျက်မှန်တက်ပါ။မျက်ဝန်းလှလှလေးတွေကလည်းအရေးကြီးတာမို့နေပူတဲ့ထွက်ရင်နေကမျက်မှန်တက်ဖို့မမေ့ပါနဲ့။နံပါတ်5မျက်နှာကိုပုံမှန်တန့်ဆယ်မှာနေရာတွေဟာတခြားယာရီတွေထက်ဖုန်နေသေးတွေပိုထူပါတယ်။ပြီးတော့ချွေးထွက်လည်းများပါတယ်။ကိုယ့်ရဲ့မျက်နှာမှာဖုန်နေသေးတွေကချွေးပေါက်တွေကျဲအစီတွေပြန်နေတယ်ဆိုရင်တီချောင်းလေးတန့်ရှင်းရေးလုပ်ပေးဖို့လိုအပ်ပါတယ်။တဏီကောင်လုံးနေအောင်ကြီးနဲ့ထိသိပြန်ပန်းထားတဲ့မျက်နှာလေးကိုတခါတိကတ်တာရှားဆောင်လက်ပတ်ကျဲလေးလိမ့်တာမျိုးကိုလုပ်ပေးလို့ရပါတယ်။နံပါတ်6အကာအကွယ်ယူပါ။အပြင်ထွက်တဲ့အခါတိုင်းမှာကိုယ်အသားရေကိုဂရုစိုက်တဲ့အနေနဲ့ထီအုတ်ထုပ်လက်ရှည်လေးတွေဝတ်ပြီးမှသွားပါ။နေပူတံကိုတတ်နိုင်တဲ့လောက်ရှောင်ပါ။နံပါတ်9ဖရဲတီစားပါ။ဖရဲတီမှာရေဓာတ်90နဲ့ရာခိုင်နှုန်းပါဝင်ပြီးဝမ်းချုပ်တာကိုကာကွယ်ပေးပါတယ်။ဖရဲဒီကရင်ခတ်ပြည်တည်ပြီးကိုယ်ထဲမှာရှိတဲ့အဆိပ်ဖြစ်စေမဲ့အရာတွေကိုလည်းဖယ်ရှားပေးပါတယ်။နေပူချိန်ကြောင့်ခေါင်းကိုက်တဲ့အခါမှာလည်းဖရဲဒီဖြော်ရည်တောက်ပေးမယ်ဆိုရင်တတ်သားစေပါတယ်။နံပါတ်10တခွာဒီစားပါ။တခွာဒီမှာဗီတာမင် C, folic acid, တန်ထပ်ပိုတက်ဆီယမ်နဲ့ဇင်းဓာတ်တွေပါဝင်ပါတယ်။ခန္ဓာကိုယ်မှာဆုံးရှုံးသွားတဲ့ရေဓာတ်ကိုပြန်လည်ဖြည့်တင်ပေးနိုင်ပြီးဆိုးဝါးတဲ့ခေါင်းကိုက်ဝေဒနာကိုပါတတ်သားစေနိုင်ပါတယ်။နံပါတ်9ခရမ်းချဏီခရမ်းချဏီမှာဗီတာမင် A ပါဝင်တဲ့အတွက်အမြင့်အာရုံကောင်းစေပြီးဗီတာမင် C ပါဝင်တဲ့အတွက်ကိုယ်ခံဆွမ်းအားကိုမြင့်တင်ပေးနိုင်ပါတယ်။ဘီတာကရိုတင်းပါဝင်တဲ့အတွက်ကြောင့်အသားရေကိုနေလောင်တန်မှအနေနဲ့ကာကွယ်ပေးပါတယ်။နံပါတ်10လေ့ကျင့်ခန်းလုပ်ပါ။မနက်စောစောလေ့ကျင့်ခန်းပြုလုပ်တာကသင်ရဲ့ခန္ဓာကိုယ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပေးပြီးငြိမ်ရွေနှုတ်ပြိုစေနိုင်ပါတယ်။နေရာဒီမှာတော့ချွေးထွက်လွန်အောင်မဖြစ်စေဖို့မနက်ခင်းစောစောလေ့ကျင့်ခန်းလုပ်တာကပုံမူတင့်တော်ပါတယ်။နံပါတ်17ရေအေးနဲ့ရေချိုးတက်ပါတယ်။ချီးရင်းနဲ့ချိုးတာကသွေးလည်ပတ်မှုကိုပုံမကောင်းပုံစေပြီးချွေးပေါက်တွေကိုကျင်းစေပါတယ်။ဒါပေမဲ့နေပူတွေကပြန်ရောက်ချင်းရေချိုးတာကိုရှောင်ကျဉ်ရမှာဖြစ်ပြီးရေမချိုးခင်မှာရေတစ်ခွက်တောင်ခဏနာပြီးမှရေချိုးတတ်ပါတယ်။နံပါတ်7ပို့ပို့ပွားပွားဖြစ်တဲ့အဝတ်အစားတွေဝတ်ပါ။ပူပြင်းတဲ့နေရာတွေမှာခြိသားအေးအေးလေးတွေဝတ်ခြင်းကအကောင်းဆုံးဖြစ်ပါတယ်။အဝတ်အစားကျက်တာတွေဝတ်တာကခန္ဓာကိုယ်ကိုတက်တောင့်တက်တောင့်မဖြစ်စေတယ်လို့ချွေးထက်များပြီးချွေးထက်များစေပြီးအရေးပြားရရန်တော့ပိုးဝင်တာတွေလည်းဖြစ်လာစေနိုင်ပါတယ်။နံပါတ်3တက်တီးဖြော်ရည်လေးတွေတောက်ပါနေရာဒီမှာရေဓာတ်ရရှိဖို့ဆိုရင်ကာဗွန်နိတ်တဲ့ဒရင်တွေအစားလက်ဆက်တဲ့တက်တီးဖြော်ရည်တွေကိုတောက်တာကပိုပြီးတင့်လျော်ပါတယ်လို့ပြောကြောင်းရင်းနဲ့ပဲကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားပေးဖို့တောင်းဆိုလိုက်ပါတယ်နောက်ထပ်တင်ဆက်မယ့် video တွေမှာပြန်ဆောင်ကြပါမယ်ခင်ဗျာ